နောက်ထပ်တင်ဆက်ပေးချင်တဲ့အနုပညာရှင်ကတော့အားလုံးကအလွမ်းပြင်းနေရတဲ့အနုပညာအလုပ်တွေကနေတက်ွယ်လူဒီပါဖြစ်နေရကနေပထမဦးဆုံးပြည်သက်တွေရှိကိုပြန်လဲရောက်ရှိလာတဲ့မင်းသမီးလေးတစ်လက်ရှိပါတယ်။အပြိုကြီးမမမိုဟိကိုကတော့အပီပြင်းဆုံးသရုပ်ဆောင်ချက်တွေနဲ့အတူကြရာဇက်ကောင်တွေမှာအပီပြင်းဆုံးသရုပ်ဆောင်နိုင်ခဲ့တာပါ။ပြည်သက်တွေရဲ့အားပေးမှုကိုလည်းအခိုင်အမာရရှိထားပါတယ်ရှင်။ဒီတစ်ခါမှဆိုရင်လေအပြိုကြီးမမမိုဟေကိုကတော့နယ်သာလန်နိုင်ငံကိုတွားရောက်လက်ပတ်နေတော့ကအမတ်တရပုံလေးတွေကိုအခုလိုပဲပြန်လည်ဝင်မြပေးလိုက်ရတာပဲဖြစ်ပါတယ်ရှင်။အပြိုကြီးမမမိုဟေကိုကတော့အရင်တစ်ပတ်ကအန်စတာဒန်မှာရှောက်လေရတဲ့မဝသေးလို့ဒီတစ်ပတ်လည်းမိုးနဲ့အတူတူအန်စတာဒန်ကိုလိုက်ခဲ့ကြပါနော်တဲ့။အန်စတာဒန်မှာတော့တူးပြောင်းတွေက9ခုတောင်ရှိတဲ့အပြင်ခရီးသွားဧည့်သည်တွေကလည်းလီကလေးတွေနဲ့တစ်မျိုးလုံးကိုရှောက်လေကြတာပဲဖြစ်ပါတယ်။တူမြောင်းလေးတွေနဲ့တံသားလေးတွေကိုလည်းသဘောကျလုံးလို့အဲ့ဒီနားလေးမှာပဲဓာတ်ပုံတွေအများကြီးရိုက်ခဲ့ပါတယ်တဲ့ဒါကိုတော့အခုလိုမျိုးပြန်လဲတင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်ရှင်မင်္ဂလာပါရှင်ဒီကနေ့မှလည်းအနုပညာရှင်အကြောင်းအရာလေးတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်စီးပွားရေးအဆင်မပြေတဲ့အချိန်မှာတော့ငွေနှသိန်းအလကားပေးခဲ့ဘူးတဲ့ဘေဘီမောင်ကိုတော့ချင်မတ်မထားလောက်တဲ့အရာတစ်ခုနဲ့ကျေးဇူးပြန်ဆက်ခဲ့တဲ့မင်းသမီးကတော့နှိုင်းရှင်မြင့်မိုးပဲဖြစ်ပါတယ်။နာမည်ကြီးဇက်ဖို့တရုတ်ဆောင်ဖြစ်တဲ့နှိုင်းရှင်မြင့်မိုးကတော့တရုတ်ဆောင်ပြည်ပြင်ပြီးအလို့ပုံမှာလည်းတာဝီကျေပိုတဲ့သူတစ်ယောက်ပါ။အခုအချိန်မှာတော့စကားရိုက်ကူးမှုတွေကိုရန်နာထားတာဖြစ်ပြီးတော့ live stream ရောင်းချရမှာလဲကိုလို့ရမယ့်အလို့အပေါ်မှာတာဝီကျေပြီးအကောင်းဆုံးလှုပ်ဆောင်နိုင်တာကြောင့်မလို့လုပ်ငန်းရှင်တွေချာမှာတော့နာမည်ရလာခဲ့တဲ့သူတစ်ယောက်ပါနော်။ကိုယ်တိုင်လည်းအလုပ်တွေလက်မလွယ်အောင်လုပ်ကင်နေရတဲ့နိုင်ရှင်မြင့်မိုးကတော့သူမအစင်မပြေခဲ့စဉ်ကကုညီခဲ့ဘူးတဲ့ကျေးဇူးရှင်တွေကိုလည်းမမေ့မလျော့ပဲကျေးဇူးဆက်နေတာပါဒီတစ်ခါမှာတော့နိုင်ရှင်မြင့်မိုးကတော့သူမအစင်မပြေစဉ်မှာငွေနှသိန်းအလကားထုတ်ပေးခဲ့ဘူးတဲ့ဘေဘီမောင်ရဲ့ကျေးဇူးကိုသိပြီးတော့အခုအခါမှာတော့သူမလုပ်ကင်နေတဲ့ live stream လေးလုပ်ပြီးလက်တွဲခေါ်ပြခဲ့တာပဲဖြစ်ပါတယ်ရှင်ဘေဘီမောင်ကတော့အမကြီးနှိုင်းရှင်မြင့်မိုးကိုစိန်လိုက်တွေဇက်တိုက်ချိတ်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်မမစိန်ဆိုင်ပိုင်ရှင်မမတွေကလည်းသဘောကောင်းကစတမာတွေကလည်းအများကြီးအားပေးလို့ကျေးဇူးတင်ပါတယ်ရှင်ဆိုပြီးတော့နှိုင်းရှင်မြင့်မိုးကတော့အခုလိုကျေးဇူးတင်စကားတွေပြောလာတာပဲဖြစ်ပါတယ်ရှင်လူမှုကွန်ရက်မှာလည်းကျေးဇူးတင်တဲ့ပုံရိပ်ကလေးတွေကိုလည်းအခုလိုပဲတင်ဆက်ပေးတာပဲဖြစ်ပါတယ်နော်ဆက်လက်ပြီးတော့စိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်အကြောင်းအရာတွေပြည်ရင်းပြည်ပအကြောင်းအရာလေးတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့်မလို့ကျမရဲ့ channel လေးကိုလည်းအားပေးဖို့ဒီကနေတောင်းဆိုပြစေနော်ယခုတစ်ခါမှာတော့ဘုဒ္ဓရာအကြောင်းအရာလေးတစ်ခုဖြစ်ခီးတယ်တွေအတွက်လင်းမမလေးကြီးပါလို့မပါရတာလဲဆိုတဲ့အကြောင်းအရာလေးကိုဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်တစ်ခါလေးမှာလုံကတိကတဲ့မိဘတွေအတွက်အဖြေရှားတာဟာပြောစရာကောင်းပါတယ်နော်ဒီမိဘကိုအတူတူဖြေကြည့်ကြရအောင်ခီးတယ်တင်လင်းရင်နေနဲ့ခီးသွားနေတဲ့လူတွေအများကြီးရှိပါတယ်အချိန်တိုင်းကောင်းရင်မှာလင်းရင်900ကျော် 1000 နီးပါးပြန်တန်းနေကြပါတယ်လင်းရင်အကြီးသေးလိုက်ပြီးအမြင့်ပေး1000 2000ကနေ4000ထိပြန်တန်းနေရပေမဲ့ခီးတယ်တွေအတွက်တော့လေကြီးတက်စင်ပြီးမှသာပါဘူးတခြားလူညွေးဆိုင်ရာပစ္စည်းတွေတော့ရှိကြပါတယ်ဥပမာအဖြစ်ဆေးပစ္စည်းတက်ကဲအင်ဂျင်အောက်ဆီဂျင်စသဖြင့်ထိုင်ခုံတွေဆိုရင်လည်းရေပေါ်ပေါ်အောင်ပြုလုပ်ပေးထားပါတယ်ခင်မီလင်းကြီးတွေဆိုရင်နှလုံးနှုတ်ဆက်တို့ခွဲစိတ်ကိရိယာတို့တောင်လေမမပါပါလေဒါပေမဲ့လေကြီးတော့မပါပါဘူးတကယ်တော့ခီးတယ်တင်လေရင်ဘောကလေကြီးနဲ့ခုံချဖို့ဆိုတာမဖြစ်နိုင်တဲ့အခြေအနေတစ်ခုပါတင့်ကိုကယ်တင်နိုင်မဲ့နည်းလမ်းတစ်ခုမဟုတ်ပါဘူးစကိုက်ဒိုင်ဘာတွေဟာတာမန်ဆိုရင်အမြင့်ပေ8000လောက်ကနေခုံချတာဖြစ်ပါတယ်အများဆုံး13000လောက်ကခုံတာလည်းရှိတတ်ပါတယ်သူတို့ခုံမယ်ဆိုရင်လေရင်ကိုတနာရီမိုင်130လောက်ထိရှော့ချပြီးထိန်းထားပေးရပါတယ်ဒါမှအလွယ်တကူခုံချလို့ရမှာဖြစ်ပါတယ်ခီးတယ်တင်လင်းတွေကတော့အကြမ်းမြင့်အပြည့်အများလုံးကတနာရီကိုမိုင်900ကနေ600ကျားရှိပါတယ်။ပြန်တက်နေတဲ့အမြင့်ပေကလည်းပေ300လောက်မှာပြန်တက်နေတာဖြစ်ပါတယ်။ဒီကလေးတို့အဲ့ဒီအမြင့်ပေလောက်ကလေကြီးနဲ့ခုံချမယ်ဆိုရင်လည်းတေဖို့ပဲရှိပါတယ်။လေကြီးဆိုတာကလည်းအလေးချိန်ရှိပါတယ်။ခီးတယ်တယောက်ကိုလေကြီးတစ်ခုတင်ပေးထားရင်လေကြီးနဲ့တင်လင်းရင်လေးချိန်ပြည့်သွားပါလိမ့်မယ်။လေကြောင်းလိုက်တွေကလည်းခီးတယ်တွေကိုလေကြီးကုန်ပြီးတင်တဲ့အရင်တက်ခိုင်းရပါလိမ့်မယ်။အချို့ခီးတယ်တွေဆိုရင်အရေးပေါ်တစ်ပေါက်ဘယ်နှားရှိတယ်ဆိုတာတော့မသိကြပါဘူး။လေပြတ်ကြဖို့ဆိုတာကလည်းအပုံ17တန်းပုံတပုံသာဖြစ်နိုင်ခြင်းရှိပါလေနောက်တစ်ခုကပေ1000ထပ်မှာဆိုရင်အောက်ဆီဂျင်ပမာဏလေးနေပါတော့ပါလေအခုချိန်ကလည်းပေ300ထပ်မှာဆိုရင်အနှုတ် 56 ဒီဂရီစင်တီဂရိတ်လောက်ရှိပါလေတင်းခုံချဖို့အထူးဖို့ဆိုရင်အသက်ရှူအောက်ဆီဂျင်ဘူးနဲ့မျက်နှာဟုံးကောင်းစွာတွေပါဝတ်ထားမှရပါလိမ့်မယ်ကဲ
လူဆိုတော့လေကြီးတဲ့တဲ့လေးပေါ်မှာဒါမျိုးဒီဒီမပါရတာဟာအပြည့်ပြောစရာတခုတော့မဟုတ်ပါဘူးဆက်လက်ပြီးတော့တောင်ကိုရီးယားရဲ့နာမည်ကျော်ဟန်မြက်အကြောင်းကိုတင်ဆက်ပေးကြပါလိမ့်မယ်အင်းကတို့ဟာကိုရီးယားဇလန်းတွေနဲ့တိတ်မဆိုင်နိုင်ဘူးဆိုရင်တော့သူတို့ရဲ့နာမည်ကျော်ဟန်မြက်ကြီးကိုဖန်သားပြင်ထက်မှာမြင်တွေ့ဘူးကြမယ်လို့ထင်ပါတယ်တကယ်တော့ဟန်မြက်ဟာတောင်ကိုရီးယားနိုင်ငံရဲ့မြို့တော်ဆိုးရဲ့အကျော်ကြားဆုံးမြို့ဖြစ်တယ်လို့အရင်တုန်းကလေတောင်ကိုရီးယားရဲ့သမိုင်းမှာအရေးပါတဲ့အခမ်းအနားကနေပါဝင်ခဲ့ပါလိမ့်ဟန်မြက်ဟာတောင်ကိုရီးယားနိုင်ငံရဲ့အံ့ဖွယ်ဆွမ်းဆောင်ရည်လို့တည်ဆောင်းခြင်းခံထားရတဲ့အညီ1950ပြည့်လွန်နှစ်မှာကမ္ဘာအစည်းအဝေးနိုင်ငံတစ်ခုကနေယနေ့ကမ္ဘာအချမ်းသာဆုံးနိုင်ငံတစ်ခုကိုတိုးတက်လာစေတာလေအဓိကအကြောင်းရင်းဟာဟန်မြက်ဒစိတမိုင်းပါဝင်နေပါလိမ့်ယနေ့ခေတ်မှာတော့ပေးသလိုကေရော်မာရီထဲမှာမြင်တွေ့ကြတဲ့အတိုင်းဟန်မြက်ကြီးဟာစပိန်စီးဖို့ပျော်ပွဲသားထွက်ဖို့ညနောက်ပိုင်းညနေစည်းစံနဲ့ချူရင်းလာလာတရားတို့ကိုကြည့်ဖို့ရအတွက်နေရာကောင်းတစ်ခုဖြစ်လူတွေများပါတယ်ဆိုးကိုရောက်ဖူးရင်ဟန်မြက်ကိုအနည်းဆုံးတစ်ခေါက်လောက်တွေ့ခဲ့ကြဖို့မယ်ရှင်းရတော့အောင်ကိုပဲဟန်မြက်ဟာကိုရီးယားလူမျိုးတွေရဲ့နေစဉ်ဘဝမှာအရေးကြီးတဲ့အခမ်းအနားကနေပါဝင်နေပါတယ်ဟန်မြက်ဟာကိုရီးယားကျောင်းဆင်မှာသရုပ်ထအရှိဆုံးမြစ်ဖြစ်ပါတယ်ဆိုလိုတာကတောင်ကိုရီးယားနဲ့မြောက်ကိုရီးယားနိုင်ငံပေါင်းမှာသရုပ်ထအရှိဆုံးမြစ်ဖြစ်ပါတယ်ယခင်ကဟန်မြက်ကိုကုန်းစီကုသရေးရောင်းဝယ်ဖို့ရန်နဲ့ဆိုးမျိုးအနှက်လူများကိုပို့ဆောင်ပေးရန်အတွက်အသုံးပြုခဲ့ပါတယ်ဒါလို့လည်းတောင်မြောက်ကွဲသွားပြီး Empire ထောင်လာတဲ့အခါမှာကိုရီးယားနယ်မြေတို့ကဟန်မြက်ကိုချုပ်ကန်မှုကြိုးပမ်းလာခဲ့ကြပါတယ်ငယ်တန်းမှာတော့ဟန်မြက်ဟာကိုရီးယားနယ်ပင်လယ်ဝါကြားကိုအဓိကဆက်သွယ်ထားတာကြောင့်ဟန်မြက်နယ်ပတ်သက်လို့တိုက်ပွဲတွေတောင်ဖြစ်ခဲ့ကြပါတယ်ဟန်မြက်နယ်ပင်လယ်ဝါတို့ကလည်းတစ်ဆင့်ကိုရီးယားလူမျိုးတွေဟာတရုတ်နဲ့ကုန်းစီကုသရေးရောင်းဝယ်နိုင်ခဲ့ကြတာဖြစ်ပါတယ်ဟန်မြက်ဟာအရှိတ်ဘက်ဂွမ်ဂွန်ပြည်နယ်မှာရှိတဲ့တိဘက်တောင်ကနေအနောက်ဘက်ပင်လယ်ဝါကိုတက်တန်းစီးဆင်းနေပါတယ်မြေရဲ့အရှိဟာ494ကီလိုမီတာ308မိုင်ရှိပြီးတောင်ကိုရီးယားရဲ့ဒုတိယအရှိအဆုံးမြေလည်းဖြစ်ပါတယ်ဒီမြေကိုရင်းနှီးအရှိမှာတော့ကန်ဆုံးမှုတစ်ခုလို့ဆိုနိုင်မဲ့မြောက်ကိုရီးယားနဲ့တောင်ကိုရီးယားနယ်စပ်မှာပိတ်ဆို့ထားမှုတွေကြောင့်ခွင့်ပြုချက်မရှိသူများအသုံးပြုခွင့်မရတော့ပါဘူးအသုံးပြုခွင့်ရမနေတဲ့တိုင်အောင်ဟန်မြက်ဟာတောင်ကိုရီးယားရဲ့အကျော်ကြားဆုံးမြေတစ်စင်းဖြစ်နေပြီးပတ်ဝန်းကျင်ကလူများလည်းရုပ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာမှာပါအထောက်အကူပြုနေစေဖြစ်ပါတယ်ဟန်မြက်ကတောင်ကိုရီးယားနိုင်ငံရဲ့အဓိကရေကြိုးရင်းမြစ်ထဲကတစ်ခုဖြစ်တာကြောင့်နခုနဲ့ရွှေပြောင်းငွေငယ်များကဲ့သို့သောတော်ရင်တွေဆန်များစွာရဲ့မိခိုအားထားရလည်းဖြစ်ပါတယ်။အခင်ကတော့နိုင်ငံတွင်းမှာစိုးမျိုးကိုဖျက်ဆီးသွားလာဖို့ရန်လမ်းကြောင်းတစ်ခုဖြစ်ခဲ့တယ်လို့ခုအချိန်မှာလည်းကုန်းစီတည်ယူပို့ဆောင်ရေးရည်ရွယ်ချက်အတွက်အသုံးပြုခွင့်ရရှိထားစေပဲဖြစ်ပါတယ်။အထွေထွေသဘောတရားအရဟန်မြက်ဟာစိုးမျိုးရဲ့မြောက်ဖက်နဲ့တောင်ပိုင်းကိုပိုင်းခြားထားတာဖြစ်ပြီးအခင်ကမြို့ရဲ့အစိပ်ပိုင်းတစ်ခုကျမှာတောလာရအခက်အခဲမှုတွေရှိခဲ့ပါတယ်။ဒါပေမဲ့လည်းအချိန်ကြာလာတဲ့အမြတ်ရော်ဂိုရီးယားလူမျိုးတွေဟာစိုးမျိုးရဲ့တောင်ပတ်နဲ့မြောက်ဖက်တွေကိုဆက်သွယ်ရအတွက်ဒရားများတည်ဆောက်နိုင်ခဲ့ပါတယ်။ဒါကြောင့်ယနေ့အချိန်မှာတော့ဟန်မြက်ကိုဒရားတွေနဲ့ဖြတ်ပြီးတောင်ပိုင်းနဲ့မြောက်ပိုင်းတွောလာရတာအရန်လွယ်ကူနေပြီဖြစ်ပါတယ်။တစ်ဖက်မှာလည်းဟန်မြက်တွင်ရေလူညဉ့်ညမ်းမှုဟာရခင်ကပြဿနာကြီးတစ်ခုဖြစ်ပါလေ။လူတွေကဓာတ်ပစ္စည်းတွေနဲ့အမိုက်တွေကိုမြင်းထဲဆွပစ်ကြပါလေ။ရော်ဂိုရီးယားကဒါကိုအသိပညာပေးအနေနဲ့2006ခုနှစ်မှာ The Host ကိုရီးယားဘာသာအဖြစ်ဟောမိုးလို့ခေါ်တဲ့ရုပ်ရှင်ဇာတ်ကားကိုဖန်တီးပြသခဲ့လို့ပါလေဒီရုပ်ရှင်ဟာဟန်မြက်ထဲကိုဓာတ်ရုပ်ပစ္စည်းတွေဆွမြင်မှုကြောင့်ဖြစ်ပေါ်လာခဲ့ရတဲ့လူသားသားတော်ဝါအကြောင်းကိုဖော်ပြထားတဲ့ဇာတ်ကားပဲဖြစ်ပါလေဒီရုပ်ရှင်ဟာလည်းအတော်လေးထိရောက်မှုရှိခဲ့တယ်လို့ဆိုနိုင်ပါတယ်ရုပ်ရှင်ပြသမှုပြီးအစိုးရကမြေကြောင်းကိုတန်ရှင်းရေးစီစဉ်ရေးထိထိရောက်ရောက်စတင်ဆောင်ရွက်ခဲ့ပါတော့လေဟန်မြက်ကကိုရီးယားလူမျိုးတွေအတွက်တောင်သွင်းရေးကိုထောက်ပံ့ပေးတာကြောင့်လည်းတန်ရှင်းပြီးဘေးကင်းနေဖို့အရေးကြီးပါတယ်ထက်ကဖော်ပြခဲ့သလိုကိုရီးယားလူမျိုးတွေကစိုးကိုဖျက်ပြီးတောလာနိုင်မှုရအတွက်တခါလေဟန်မြက်ကိုကြက်ကြွရတယ်ပါလေ1990ပြည့်လွန်နှစ်တွေကဒရားတွေမရှိခဲ့လို့တွားရလာရခက်ခဲခဲ့ကြပါလေချင်းကြလာနဲ့အမြဒီမြက်ကိုတန်ဖိုးထားတဲ့သူတွေများလာခဲ့ပြီးဒရားများစွာကိုတိဆောက်ထားနိုင်ခဲ့တာကြောင့်ဟန်မြက်ကိုဖျက်ပြီးခီးတွားရတာမှလွယ်ကူကမြေသူမဆိုးတွားလာနိုင်နေကြပြီဖြစ်ပါလေဒါကြောင့်ယနေ့ခါမှာတော့မြက်ကိုဖျက်သွားကြတဲ့ဗန်စကားလမ်းကြောင်းများမိသားလမ်းကြောင်းများအများပြားရှိလာပြီဖြစ်သလိုမြေရဲ့ပတ်ဝန်းကျင်ကအလှတရားတွေကိုလာရောက်ခံစားသူတွေစပိန်စီးသူတွေပျော်ဝဲသားထွက်သူတွေနဲ့ပွဲလမ်းသမင်တွေတို့ကြောင့်ဟန်မြက်ဟာတောင်ကိုရီးယားရဲ့ပြယုဆိုတဲ့ဂုံဘုံနဲ့ထိုက်တန်ခဲ့ပြီဖြစ်ပါလေ။